Hello မင်္ဂလာပါ Asset Education Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ Quizizz ရဲ့ဒုတိယပိုင်းကိုဆက်လက်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီဘက်ကဒီဗီဒီယိုလေးမှာ Quizizz ရဲ့ပထမအဆင့်တွေကိုကျွန်တော်တို့ပြောပြခဲ့တယ်ဒီနေ့ဒုတိယအဆင့်ကိုထပ်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ် Okay ကျွန်တော်အရင်ဗီဒီယိုတော့လောက်ခဲ့တဲ့မေးခွန်းလေးတစ်ခုရှိတယ်အဲ့ဒါတွေကတော့ကျွန်တော်ဒီ sports နဲ့ပတ်သက်တဲ့ဟာပါနော်အဲ့မေးခွန်းလေးကကျွန်တော်တို့ဒီ Quizizz.com နဲ့တော့ပြီးတော့ကျွန်တော်တို့ဒီ login ဝင်ထားတဲ့ account ထဲမှာပေါ့နော်ကျွန်တော်တို့ဒီမှာဆိုရင်ဒီဘက်ဘေးမှာ create ရဲ့အောက်မှာကျန်တဲ့ feature လေးတွေရှိသေးတယ် export ဆိုရဲသူရဲ့ home page feature ရှိတယ်ပြီးရင် my library ပေါ့နော် my library ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ create လုပ်ထားတဲ့ဒီမှာ lesson တွေဒါမှမဟုတ် quiz တွေဒီထဲမှာရှိနေမှာပေါ့နော်ဒါအရင် video တော့ကျွန်တော်လုပ်ခဲ့တဲ့ဒီ sports ဆိုတဲ့သင်ခန်းစာလေးဖြစ်တယ် okay ဒီအောက်မှာဆိုရင်လည်း reports ရှိမယ် classes setting ဒီအောက်မှာ more ကိုထပ်နှိပ်လိုက်ရင်ဒီမှာ memes တွေရှိမယ် collection ရှိမယ် profile ရှိမယ် log out လုပ်လို့ရမယ်ပေါ့နော် okay အဲ့ဒါကျွန်တော်ဒီအောက်မှာရှိတဲ့ feature လေးတွေဖြစ်တယ်ဒီနေ့မှာတော့ကျွန်တော်နောက်ထပ်သင်ခန်းစာတစ်ခုထပ်ပြီးတော့အသစ်လုပ်ပေးသွားမယ်ပြီးရင်instructor phase တင်နေတဲ့ကျောင်းသားတွေကိုဘယ်လို control လုပ်ပြီးတော့ဘယ်လိုသုံးရမလဲဆိုတာကိုဖော်ပြပေးသွားမယ်ပေါ့နော် okay ဒီကတော့ကျွန်တော်အရင် video မှာလုပ်ခဲ့တဲ့သင်ခန်းစာလေးဖြစ်တယ်ဆိုတော့ဒီနေ့နောက်တစ်ခုအသစ်ထပ်လုပ်မယ်ပေါ့နော်အသစ်ထပ်လုပ်မယ်ဆိုတော့ကျွန်တော် create ကိုနှိပ်လိုက်ပါမယ်ဒီမှာလည်းပဲ new quiz နဲ့ပဲစပြီးတော့ကျွန်တော်လုပ်ပြသွားပါမယ် new lesson ကတော့နောက် video တွေမှာပဲလုပ်ပြမယ်ပေါ့နော် okay အဲ့တော့ကျွန်တော် new quiz နဲ့ပဲသွားပါမယ်ဒီနေ့ new quiz ကိုကျွန်တော်ဒီနေ့ subject တခုပြောင်းလိုက်မယ်ပေါ့နော်ဒီမှာ addition mathematics okay ကောင်းစဉ်တက်ပြီးပြီ addition တက်ပြီးပြီ subject က mathematics ကိုယူလိုက်မယ်ပြီးရင် next ကိုကျွန်တော်သွားလိုက် okay ဒီထဲကိုရောက်ရှိလာပြီပေါ့နော်ဒီထဲကိုရောက်ရှိလာရင်လည်းကျွန်တော်ကိုယ့်ဘာသာကို create မလုပ်သေးဘူးဒီထဲမှာရှိတဲ့ resource တွေကိုပဲရှာပြီးတော့ကျွန်တော်သုံးအောင်မယ်အဲ့တော့ဒီထဲမှာကျွန်တော် addition ဆိုပြီးရိုက်ကြည့်လိုက်မယ်ပြီးရင်ကျွန်တော် search ကိုနှိပ်မယ်ပေါ့နော်ဒါတော့အရင် video တွေကပါခဲ့တဲ့အတိုင်းပါပဲဒီမှာဆိုရင် addition နဲ့ပတ်သက်တဲ့ဟာတွေကြာလာမယ်ကျွန်တော်ဒီမှာ third grade ပေါ့နော် third grade က addition ကဘယ်လိုလဲဒီမှာ first grade ကျွန်တော် first grade ကိုတစ်ချက်ကြည့်လိုက်ပါမယ်15 question ရှိတယ် first grade ကိုကျွန်တော်ရွေးလိုက်မယ် first grade ထဲမှာပါတယ်ဒီမှာ addition လေး5ခုလောက်ပေါ့နော်ဒီမှာကျွန်တော် add question လုပ်လိုက်မယ် add question ဒီမှာလည်းဒီမှာကျွန်တော် question 5ခုရောက်သွားပြီအကုန်လုံးကတော့ဒီမှာ right answer တွေဒါတွေက right answer တွေဒီမှာကလေးတွေက answer လေးရေးပြရမယ်ဆိုတော့ကျွန်တော်တို့က edit this question ထပ်လုပ်မယ်ဆိုရင် edit ကိုနှိပ်လိုက်မယ်ကျွန်တော်ဒီမှာဒါ fill in the blank နဲ့ question type ကပေါ့နော် fill in the blank ကိုမှကျွန်တော်တို့ question type ပြောင်းလို့ရတယ်ဒီဘက်ဘေးမှာ multiple choice လုပ်မလားဒီမှာ poll လုပ်မလားI mean fill in the blank ပဲထားမလား open question မြန်အောင်ဆိုတော့ multiple choice ကိုကျွန်တော်တစ်ချက်ထားကြည့် multiple choice question ထားလိုက်ရင်တော့ဆရာမမိကုန်းပြင်ကလေးက answer လေးထည့်ပေးထားပါတော့ဥပမာ 7 number 2 questions ဆိုရင်9 number 3ဆိုရင်8ဒီမှာဆိုရင်6အဲ့လိုမျိုးထည့်လိုက်တယ်ဆိုတော့ဒါ multiple choice question ပြောင်းလိုက်အဲ့မှာကျွန်တော်တို့တစ်ခုကဒီမှာအမှန်ကြီးလေးတွေချစ်ပေးဖို့လိုတယ်အမှန်ကြီးက correct answer မှာအမှန်ကြီးချစ်မယ်ကျွန်တော်ဒီမှာ7 plus 1ဆိုတော့8ဆိုတဲ့ correct answer လေးမှာအမှန်ကြီးချစ်ပေးမယ်ပြီးရင်ဒီအောက်မှာအရင် video နှုန်းလိုပဲ second နေရွေးလို့ရတယ်ဘယ်နဲ့ second ကလေးကိုဖြည့်ချိန်ပေးမှာလဲပေါ့နော်ဒီမှာကျရင်ကျွန်တော်10 second ထားပေးထားလိုက်မယ်ပြီးရင်ကျွန်တော်ကတော့ချိန်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ save ကိုနှိပ်လိုက်ပြီ okay အဲ့ဆိုရင်ဒီမှာ number 1 question လေးက multiple choice question ဖြစ်သွားပြီ number 2ကတော့ဆုံးတော့ကျွန်တော်တို့ယူခဲ့တဲ့ question တိုက်အတိုင်းပဲ okay write the answer okay ဒီမှာကျွန်တော်တို့ချိန်နေတယ်ဆိုချက်ချင်းထားလို့ရတယ်မချိန်ချင်ဘူးဆိုရင်လည်းကြာမှာဆိုရင်လည်းဒီတိုင်းပဲထားလိုက်လို့ရတယ်ကျွန်တော်နောက်ဆုံး number 5ကိုချက်ချင်းလိုက်မယ် edit လုပ်ပြီးတော့ဒီမှာဆိုရင် fill in the blank ဖြစ်နေတဲ့ဟာကိုကျွန်တော်က multiple choice ပြောင်းလိုက်မယ်5 plus 10 okay 5 plus 10နဲ့ကျွန်တော်ဒီမှာ10ဒီမှာကျတော့13ဒီမှာကျရင်5ဒီမှာ15ပေါ့နော် correct answer ကဒီမှာ number 15ဆိုတော့အမှန်ကြီးလေးချစ်ပေးလိုက်မယ်ပြီးရင် second ကလည်း multiple choice ဆိုတော့10 second ထားပြီးမယ်ပြီးရင် save ကိုနှိပ်လိုက် okay ဒါဆိုကျွန်တော်မေးခွန်း5ခုလုပ်ပြီးသွားပါပြီအဲ့အပြင်ကျွန်တော်တို့ရင်တစ်ခေါက်က video လိုမျိုးပဲဒီမှာ save နှိပ်လိုက်ပါမယ် save ကိုနှိပ်မယ်ဆိုရင်ကျွန်တော်တို့ကရင်တစ်ခေါက်တော့လည်းဒီဘိုင်းတွေပြောခဲ့ပြီးသွားပြီဒါဘေးကိုကလေးရဘေးတန်းအတွက်လည်းပေါ့နော်ကျွန်တော်ဒီမှာဆိုရင် kg အတွက်ရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာတော့သင်ခန်းစာကိုပုံမထည့်တော့ဘူးပြီး save လုပ်လိုက် okay
ဒါဆိုရင်ကျွန်တော်ဒီမှာ mathematics question 5 question ရပြီပေါ့နော် question 5ခုရပါပြီအရင်တစ်ခါတော့ကျွန်တော်တို့ start a live quiz နဲ့တွားထားတယ် live quiz ကိုမှကျွန်တော်ဒီမှာ classic နဲ့ပြခဲ့တယ်ပေါ့နော်ဒီခါကျရင် instructor page နဲ့ကျွန်တော်ဆက်ပြီးတော့စမ်းပြပါမယ် instructor page နဲ့ကလေးတွေကိုဖြေခိုင်းမယ်ဆိုတော့ကျွန်တော်ဒီမှာ start a live quiz ကနေပြီးတော့နှိပ်လိုက်တဲ့ဆိုရင် classic နဲ့ instructor page နဲ့ကြာလာမယ်အဲ့မှာကျွန်တော်တို့ instructor page ကိုနှိပ်လိုက် okay instructor page ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ setting လေးပေါ့နော် general setting ဆိုပြီးတော့ကြာလာလေးရှိတယ် okay ဒီမှာဆိုရင် timer ပေးထားတယ်ပြီးရင် show leaderboard ပေးထားတယ် shuffle answer option ဆိုတာကကျောင်းသားတစ်ယောက်နဲ့တစ်ယောက်နဲ့ answer နေရာချင်းမတူအောင်ပေါ့နော် shuffle လုပ်ပေးဆိုတာဥပမာကျွန်တော်student A မှာအဖြေမှန်ကပထမအကွက်မှာပေါ်နေရဆိုရင် student B ရောက်ရင်ဒုတိယအကွက်ဖြစ်ချင်းဖြစ်မယ်အဲ့လိုမျိုးshuffle လုပ်ပေးရပါတော့ shuffle option ကိုဖွင့်မယ်ဆိုရင်လည်းကျွန်တော်တို့ဖွင့်ထားလို့ရတယ်ဒီမှာ option လေးပါတယ်ဒီဟာလေးကိုပေါ့နော်ဖွင့်ပိတ်လုပ်လို့ရတယ်ကိုကနေပြီးမလုပ်ချင်ဘူးဒီ answer မှာပဲဒီနေရာမှာပဲနေရာမချင်းချင်းထားခြင်းနဲ့ဆိုရင်လည်းပိတ်ထားလို့ရတယ် okay အဲ့ဒါကိုလုပ်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီထဲကနေချင်းချင်လည်းရတယ်ဒီ setting တွေကတော့မချင်းချင်လည်းရတယ်ပေါ့နော်အဲ့ပြီးရင် continue ကိုဆက်သွားလိုက်ပါမယ်okay အဲ့ဒါကျွန်တော်တို့ဒီပုံစံလေးဖြစ်သွားမယ်ပေါ့နော်ဒါ addition ဒါကတော့ကျွန်တော်တို့ instructor page ကနေပြီးတော့ teacher site ကနေပြီးတော့မြင်ရမယ့်ပုံစံဖြစ်တယ် okay ဒီမှာလည်းတူတူပဲကျွန်တော်တို့ကျောင်းသားတွေစီကို link ဘယ်လိုပို့မလဲပေါ့နော်ဒီဟာကိုကျောင်းသားတွေစီကို link ဘယ်လိုပို့မလဲဆိုတော့တူတူပါပဲဒီမှာအောက်မှာ share via ဆိုတာကိုနှိပ်လိုက်မယ်အဲ့ပြီးရင်ကျွန်တော်တို့ဒီမှာ copy link ပေါ့နော် share via link ဆိုပြီးတော့ link လေးယူဖို့အတွက်ဒီမှာ copy link လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ရဲ့ zoom သင်နေတဲ့ထဲကိုသွားပါမယ် okay ကျွန်တော်တို့ဒီ zoom ထဲမှာဆိုရင်တူတူပဲရင်တစ်ခေါက်တော့လိုပဲဒီ check မှာပေါ့နော်ဒီ link လေးကိုကျွန်တော် paste လုပ်ပြီးတော့သူတို့စီကိုပို့လိုက်ပါ okay ဒီကတော့ကျွန်တော်တို့ student back ကနေပြီးတော့ကျွန်တော်ပြမှာဖြစ်ပါတယ်အခုဒီမှာကျွန်တော် link ကိုနှိပ်လိုက်တယ်နှိပ်လိုက်ရင်ကျွန်တော်တို့ဒီပုံစံအတိုင်းပေါ်လာမယ်ပေါ့နော်ဒါဆိုရင် your quizz's name is ဆိုပြီးတော့ကျွန်တော်ဒီမှာနာမည်ရေးထားတယ်နာမည်ရေးပြီးရင် start ကိုနှိပ်လိုက် okay ကျွန်တော်ဒီက start ကိုကျောင်းသားဘက်ကနေပြီးတော့ start ကိုနှိပ်ပြီးတော့ပါပြီ okay ကျွန်တော်တို့ teacher ဘက်ကိုသွားပြီးတော့ပြန်ကြည့်ကြည့်ရ okay ဒါကတော့ teacher site မှာမြင်ရတဲ့ပုံစံမှာဒီမှာ participant မှာကျောင်းသားတစ်ယောက်ရောက်လာပြီပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ start နှိပ်ပေးလိုက်တယ်ဆိုရင်ကျောင်းသားစပြီးတော့ဖြေလို့ရပါကျွန်တော်တို့ဒီဘက်က start မနှိပ်မချင်းကျောင်းသားတွေကမိကုန်းကိုဖြေလို့ရမှာမဟုတ်ဘူးမိကုန်းပေါ်မှာမဟုတ်သေးဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီ teacher ရဲ့ဘက်ကနေပြီးတော့ start ကိုနှိပ်ပေးလိုက်ပါတော့မယ်ဆိုတော့ဒါ teacher ရဲ့ဘက်ကနေ start ကိုနှိပ်ပေးလိုက်ပြီကျွန်တော်တို့ကျောင်းသားဘက်ကိုတစ်ချက်တော့ကြည့်ကြည့်ရကျောင်းသားဘက်မှာဒီလိုမျိုးပုံစံလာပေါ်မှာဖြစ်တယ်အဲ့တော့ကျောင်းသားနေပြီးတော့ answer ကိုရွေးရမယ် okay ကျွန်တော်ရွေးလိုက်ပြီ okay ဒါ correct ပေါ့နော်ဒါကျောင်းသားဘက်ကနေပြီးတော့ဒီလိုမျိုးပုံစံဖြစ်မှာဖြစ်တယ်ဆိုတော့ဒီမှာ number 2 question ကိုပုံမှန်အတိုင်းမလာသေးဘူးဒီမှာ number 1နဲ့ပဲရက်နေတယ်ဘာဖြစ်လို့လဲဆိုတော့ဒါဒီ instructor page ဖြစ်တဲ့အတွက်ကြောင့်မလို့ဆရာဘက်ကနေပြီးတော့နောက်ထပ် number 2 question ကိုပြပေးမှဒါလည်းကျောင်းသားဘက်မှာ number 2 question လာပေါ်မှာဖြစ်တယ်ကျောင်းသားသူ number 1ကိုဖြေသွားပြီးရင်ဒီပုံစံတိုင်းပဲရက်နေမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ teacher ဘက်ကိုတစ်ချက်ပြန်သွားကြည့်ပါ okay ဒီဘက်မှာကျောင်းသားတစ်ယောက်ကနေပြီးဖြေထားတယ်ဒီမှာ teacher ရဲ့ဘက်မှာဒီလိုမျိုးပုံစံလာပေါ်နေရပေါ့နော် okay ကျွန်တော်တို့က next question ကိုဒီမှာ next question ကိုနှိပ်ပေးလိုက်မှသာကျောင်းသားဘက်မှာ number 2တော့ပြနေကျွန်တော်တို့ဒီဘက်မနှိပ်မချင်းကျောင်းသားဘက်မှာနောက်ထပ်မေးခွန်းပေါ်မှာမဟုတ်သေးဘူးပေါ့နော်ဆိုတော့ကျွန်တော်မေးခွန်း number 2ကိုနှိပ်လိုက်ပါမယ် next question ကိုသွားလိုက် okay next question ကိုပြောင်းပေးလိုက်ပြီဆိုရင်ကျွန်တော်တို့ကျောင်းသားဘက်မှာသွားပြီးတော့အချိန်မှဖြစ်တယ်တော့ကြည့်ကြည့်အောင်ကျောင်းသားဘက် okay ဒီမှာဆိုရင်ကျောင်းသားဘက်မှာ question ပြောင်းသွားပါပြီဒါဒီ fill in the blank ဖြစ်တယ်9 + 1 = 10 submit လုပ်ပြရပါမယ်ကျောင်းသား submit ဆိုပြီးတော့နှိပ်ပြရပါမယ် okay ဒါကျောင်းသားဘက်မှာမှန်နေဆိုရင် correct ဆိုပြီးတော့လာပေါ်နေမယ်ဒီဘက်မှာလည်းအမှတ်တွေတက်နေမယ်ပေါ့နော်ဒီမှာနောက်ထပ် number 3ထပ်ပြီးတော့မပေါ်လာပါဘူးဘာဖြစ်လို့လဲဆိုတော့ teacher ကနေပြီးတော့သူ့ကိုဖြေခွင့်မပေးသေးဘူးပေါ့နော်အချိန်မကြသေးဘူးဖြေခွင့်မပေးတဲ့အတွက်ကြောင့်မလို့ teacher နောက်ထပ် number 3ကိုမနှိပ်သေးတဲ့အတွက်ကြောင့်မလို့သူ့ဘက်မှာလာပြီးတော့မပေါ်နေပါဘူးဆိုတော့ကျွန်တော်တို့ teacher ဘက်ကိုပြန်ပြီးတော့ပြပါမယ် okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာသူရဲ့အမှတ်စင်းတွေပြနေပါနော် okay ဒီမှာမေကွန် question number 2တိအောင်ပြီးသွားပြီနောက်ထပ်3ကိုဖြည့်စေခြင်း next ကိုသွားလိုက်မယ်ဟုတ်ပြီနော်3ကိုဖြည့်စေခြင်း next ကိုသွားမယ်ဒါ teacher ဘက်မှာ3 2 1 go okay ဒါဆိုရင်ကျောင်းသားတွေကဒီမေကွန်ကိုဖြည့်လို့ရနေပါပြီဒီမှာ teacher ဘက်မှာဒီမှာ second လေးလာပေါ်နေပါတယ်30 second ပေါ့နော် counting လုပ်ပေးနေတယ် okay အဲ့လိုမျိုး30 second ပေးထားတာအောင်မှာ30 second မှာပြည့်ခင်ကို end လုပ်လိုက်ခြင်းနဲ့ဆိုရင်ကျွန်တော်ဒီဘက်မှာရှိတယ် end question ဆိုတာလေးကိုနှိပ်ပေးလိုက်ပါ yes
Okay and question နေလိုက်တယ်ဆိုရင်ဆိုတော့ question ကိုကျောင်းသားတွေဘက်ကပြီးဖြစ်စေမပြီးဖြစ်စေနောက်တစ်ခုကိုကျွန်တော်တို့ဆက်သွားလို့ရတယ်ဒါမှမဟုတ် restart ပြန်လုပ်မလားပေါ့နော် next question သွားမယ် next question ကိုထပ်သွားပြီးဆိုရင်ဒါကျွန်တော်တို့ question number 4ကိုရောက်သွားပြီပေါ့နော်ဒီအောက်မှာ slide လေးမှာလာပေါ်နေရှိတယ်4လေးတူတူပဲကျွန်တော်တို့ဒီမှာသူတို့မြန်မြန်လေးဖြည့်စေခြင်းနဲ့ဆိုရင်ဒီမှာ second 10 second ပြရနေကျွန်တော် end လုပ်လိုက်တော့မယ် okay end လုပ်လိုက်တယ်ဆိုရင်သူတို့ဘက်မှာလည်းပြတ်သွားပြီပေါ့နော်ဆိုတော့နောက်ဆုံး question number 5ကိုသွားလိုက်ပါ question number 5ကို next question နဲ့ပေးလိုက်ရင် okay နော်မေးခွန်း number 5တောင်ပြီးသွားပြီဆိုတော့ကြောင့်မို့ဒါကတော့ကျွန်တော်တို့ instructor phase ဖြစ်တဲ့ကြောင့်မို့ဆရာဆရာမအဓိကကြားတယ်ဆရာဆရာမနေအကုန်လုံးမေးခွန်းတစ်စုံလုံး control လုပ်မှာပေါ့နော်ဖြည့်ဆိုတဲ့မေးခွန်းကိုဖြည့်ဘယ်နဲ့ second မှာရက်ဆိုတဲ့အချိန်မှာရက်ပေါ့နော်အဲ့လိုမျိုးဒါinstructor phase ဖြစ်တဲ့ကြောင့်မို့ကျောင်းသားတွေကသူတို့စိတ်တိုင်းကြဖြည့်ခွင့်တော့မရှိဘူးဒီကနေပြီးတော့ကြားတဲ့ question ဖြည့်ရမယ်ပေးထားတဲ့ minute အတတိုင်းဖြည့်ရမယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့ instructor phase ကိုသုံးပြီးတော့ Quizizz ကိုကျောင်းသားတွေကိုဘယ်လိုမျိုးမေးမလဲဆိုတဲ့အပိုင်းပဲဖြစ်ပါတယ် okay ပြီးပြီဆိုရင်ကျွန်တော်တို့ဒီ quiz လေးကို end လုပ်လိုက်ပါမယ် okay ကျွန်တော်တို့ quiz ကို end လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီပုံစံလေးမြင်ရမှာဖြစ်တယ်ဒီမှာတော့ကျောင်းသားတယောက်လည်းပဲဖြေတာဖြစ်တဲ့ကြောင့်မလို့သူရဲ့ answer sheet ကိုပဲလာပြမယ်ပေါ့နော်ဒီမှာ question number 1 2 5မှန်တယ်3နဲ့4နဲ့သူဖြေချိန်မရလိုက်ဘူးဘာလို့လဲဆိုတော့ဆရာဆရာမဒီဘက်ကနေပြီးတော့ second လေးနည်းနည်းလေးနဲ့ဖြတ်ချပလိုက်တယ်အဲဒါကြောင့်မလို့သူဖြေချိန်မရလိုက်ဒီလိုမျိုးလာပေါ်နေမှာပေါ့နော် okay ဒါကတော့ကျွန်တော်အရင်တစ်ခေါက်ကပြခဲ့ရတဲ့တူတူပါပဲဒီမှာကျောင်းသားအားလုံးရဲ့ scores တွေလာပေါ်နေမယ်ပေါ့နော်ဒါဆရာဆရာမနေပြီးတော့သူကတော့ဘယ်နံပါတ်ရတယ်ဘယ်သူကဘယ်နားလေးမှာမှားနေတယ်ဘယ်ပုတ်လေးမှာမှားသွားတယ်ပေါ့နော်အဲ့လိုမျိုးရင်းပြန်ပြင်ပေးလို့ရပါတယ် okay ဒီကတော့ Quizizz ကို instructor phase ကနေပြီးတော့ကျောင်းသားတွေကိုမေးခွန်းမေးလို့ရတဲ့ပုံစံဖြစ်ပါတယ်နောက်ဗီဒီယိုလေးမှာကျွန်တော်တို့ new lesson လုပ်တာရဲ့ assign homework သင်ခန်းစာလေးတွေကိုထပ်ပြီးတော့သင်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်ရင် like and subscribe လေးလုပ်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ကြတာပေါ့